တော့ဘယ်လိုပြောမလဲနော်ဆ iam ချိုးဝှထုစာရိုက်ခွင့်ရတယ်ဆိုတော့အရန်ပီတီဖြစ်တယ်ပီတီဖြစ်တာနဲ့သူဟိုအရန်လဲသူအဖွဲလိုက်အရန်စူးစားခဲ့ပေါ့နော်ဥပွားနဲ့ဆ iam ချိုးရဲ့လမ်းလမ်းညွှန်မှုအောက်မှာပေါ့နော်အမ်ဒါပေမဲ့အခုကြာတော့ရုံတင်ကလေးကြာအမှန်တမ်းပြောရတော့ကာထုံးဆန်နိုင်လို့ပဲပေါ့ကြောက်တာပေါ့ဒီကားကြာပိုကြောက်တယ်ဆိုတာဆ iam ချူးဝှထုဖြစ်နေတဲ့အတွက်အနောက်ဆ iam ချူးရဲ့စာဘက်ပရိသတ်ကဆ iam ချူးပေါ်မှာအရန်တံမိုးထားကြတယ်သူစာပေတွေကိုအရန်တံမိုးထားကြတယ်အဲ့ခါကြတော့ဆ iam ချူးရဲ့ပရိသတ်တွေစိတ်တိုင်းကြပါမလားဆိုတာတော့သူတို့ရမ်းစိတ်ကူးတယ်ဆ iam ဦးစားပေးတယ်ဆိုတာဦးစားပေးသည့်ထိုက်တဲ့အရာမျိုးကိုဦးစားပေးထားတဲ့အရာတွေပါဒါကလည်းရှိကိုရှိသင့်တဲ့အရာဟိုပြောဖို့ပြောသင့်တဲ့အရာတွေကျွန်တော်နိုင်ငံမှာကျွန်တော်ကဘာမှအများကြီးရှိတယ်ဒါရှိဦးဆိုတဲ့အရာတွေကိုဆ iam လက်မခံတဲ့သဘောပေါ့အဲ့ဒါလည်းကျွန်တော်ခေါင်းထဲမှာယောက်ျားတယောက်နဲ့ခေါင်းထဲမှာဟိုမျိုးစင်စရာရိုက်သွင်းခံထားတယ်လို့ဖြစ်နေတဲ့အရာတွေတဘာဝတရားလို့ထင်တဲ့အရာတွေအမှန်တော့မဟုတ်ဘူးလူချင်းအတူတူပဲအကြမ်းမိမမခွဲကြတဲ့ခံစားချက်နဲ့ယောက်တယောက်မျှတတဲ့ခံစားချက်နဲ့ဖြစ်နေအရာကိုဆ iam အဓိကတင်ဆက်ပြီးမှရသစာပေလို့ရေးရဖြစ်တဲ့အတွက်ကျွန်တော်တော့ကျေနပ်ပါကြိုက်လက်ကြိုက်ဒီကတော့ကျွန်တော်တူရောဆ iam နဲ့ဥပွားရဲ့လမ်းညွှန်မှုနဲ့ကျွန်တော်အဓိကစိတ်တွေထည့်ကြိုက်ထည့်ခဲ့ကြတယ်နော်ဒီအဲ့ကြောင့်လည်းကမစီကမိတာဖြစ်နေမှာထင်တယ်ကျွန်တော်ကဟိုယူမော်ဆိုတာလည်းဟိုဆ iam တည်ထားတဲ့စောင့်တဲ့ယူမော်ပြီးတော့ဟိုတကယ်အပြင်မှာရှိနိုင်မဲ့ယူမော်နှစ်ခုတည်းရကြားပေါ့ပြီးတော့ရုပ်ရှင်ဖြစ်တဲ့အတွက်ကျွန်တော်တို့ကခံစားချက်တွေတင်ဆက်ပြသမှာ performance လုပ်အောင်ဖြစ်တဲ့အတွက်ကျွန်တော်ကအဲ့ဒါကိုလည်းထည့်ပြီးတော့တွေးရတော့အဲ့ဒီသုံးခုတွေ့ရတော့စာဖက်လာတော့တော့မလွတ်လပ်ဘူးပေါ့ကျွန်တော်ကအများကြီးချုပ်ကင်တာရှိတယ်အချိန်ကာလရှိတယ်ဖြတ်တော့ထားတယ်ရှိတယ်အဲ့ဒါတွေကိုကျွန်တော်ကလွတ်လွတ်လပ်ရခံစားရတယ်အဲ့အိမ်မှာကျွန်တော်ကတကယ်မှမပြောပဲကျွန်တော်ညောင်လောက်ခဲ့ရတယ်ဒါပေမဲ့ပြပြန်ကြည့်တော့ကျင်းနေပါတော့နော်ကျင်းနေတာတနည်းအင်အားတို့အလိုမာနလည်းကြီးရဲ့နောက်ပြီးတော့ဟိုပညာမာနပေါ့နော်ပညာမာနရှိရဲ့အမျိုးသမီးတယောက်ထက်ထက်မြတ်လည်းရှိရဲ့နောက်ပြီးသူကချစ်တယ်ဆိုတာကသူချစ်လွန်းလွန်းဟိုလက်ထပ်လိုက်တာအားကိုးခြင်းလို့ပါလို့အဲ့လိုမဟုတ်ဘဲနဲ့သူချစ်လွန်းလွန်းသူ့နားမှာရှိစေခြင်းနဲ့ပြုမော်ကိုသူလက်ထပ်ခဲ့ရပေါ့နော်ဆိုတော့အဲ့ဇက်ယုတ်ကလေးကိုသူတတ်နိုင်တော့အကောင်းဆုံးပြပြအောင်စူးစမ်းရတယ်ပြီးတော့နောက်သူတို့ဒီကားရိုက်တဲ့အချိန်မှာအထူးကတော့ team work အရင်ကောင်းခဲ့ရပေါ့နော်ဥပွားနဲ့ဆရာမကနေစလို့အဲဂျောင်းရောတူတူရောနောက်ကိုဖြိုးကျော်ရောနောက်ကိုဆိုင်းစီရောနော်အကုန်လုံးအရင်ဟိုဒစင်းဒစင်းရိုက်ခံနေကြတယ်သူတို့ထိုင်ပြီးအမြဲတမ်းနေတယ်ကင်မရာ work ထားစားကိုဖြိုးကျော်နောက်ဥပွားကတော့နောက်လည်းတော်တော်ဆင်းနေတယ်ကိုထူရောကိုဖြိုးကျော်ပါဆိုသူတို့ဘာလုပ်မလဲဆိုတာသူတို့အဲ့လိုအခါကျမှန်းလို့မရဘူးသူတို့လည်းအဲ့လို move ဖြစ်လာတဲ့အပေါ်မှာအဲ့လိုလှုပ်လိုက်တာအဲနောက်ပြီးထင်းလိုက်ပြီးလိုက်တာနော်အရင်လည်းအဲ့လိုပင်ပင်ပင်မမန်းပေါ့နော်တန်းနိုင်ကုန်တော့အကောင်းဆုံးစူးစမ်းရတယ်ပါဆိုဆ iam ချူးရဲ့ဝှထုဖြစ်နေတဲ့အတွက်သူတို့ပြောသွားမှာကြောက်တဲ့အတွက်အားလုံးအဖွဲလိုက်အဆောင်ကိုစူးစမ်းရပါတယ်အဲ့အဲ့တော့တော့ဟုတ်တယ်သူတို့အရင်လည်းပြင်မနေပါဆိုအပြင်းတူတူနဲ့တော်တော်လေးဝေးတယ်တူတူသာနှင်းနေရမှာဆိုလိုက်သွားမှာလိုက်သွားမှာမောင်းနောက်ကိုပေါ့နော်ဆိုတဲ့ခါကျတော့ဟိုအဲ့ဒါလေးကတော့အဲ့လိုမာနကြီးပြီးတင်းတဲ့ main ကလေးပေါ့နော်စိတ်ဓာတ်ပြင်းတဲ့ main ကလေးဖြစ်အောင်တော့စူးစမ်းရတယ်အဲ့လိုသူနဲ့ရင်ဖြစ်တဲ့စီးနေဆိုတကယ်ဖြစ်ကြရတော့လေသူကအဲ့လိုတချို့စီးနေဆိုဒေါသအရင်ထွက်ပြီးအဲ့လိုဖိုက်ထဲမှာပူကနေဖြစ်သွားအဆိုင်ကျတော့ငိုရဲသူက gastric ဟိုရှိရခါကျတော့လေ gastritis ရှိရခါကျတော့အဲ့လိုไปเนี่ยมาปูเนี่ยผิดไปตัวอ่ะตูเนี่ยยันผิดได้ซีนี่โตๆๆๆทุกข์ยากเลยยันเองเนี่ยตูอ่ะลงว่าอเป้หลุดอ่ะตูอ่ะลงว่าอเป้หลุดอ่ะเนเน่มาไม่ช่ออูอะไรเงี้ยตูอ่ะซ่าย้ายมั้ยโซเรียอ่ะตูไม่ย้ายขึ้นเนี่ย pre-production meeting เนี่ยโตๆขอเลยปัวอ๋อเสี่ยมาบาลาเลยป่ะเนาะพี่ก็บลูๆๆแซกกองจองนี่ซุยนี่จ๋าเลยตูรู้ซะญ้วนบาญาอะไรอกงซุยนี่จ๋าคาจ๋าไอ้เนี่ยตูอ่ะซ่าပြောတာตูโตตูเนี่ยเน้นเนี่ยง่าโอไอ้ซีมาอ่ะตะเกป้าย้ายไปเนาะตูอ่ะอะไรပြောတာซะญ้วนซ่าย้ายเลยอ่ะแล้วมาตูยันเปียวว่าอ๋อเอ๊ะโหลงาเล่นนี่ตะเกย้ายไม่ย้ายอ่ะสุนี่ละง่าตะเกย้ายไปเนาะโหลงาเล่นนี่ตะเกย้ายมั้ยโหลအဲ့အဲ့လိုညှိကြပါတော့ဆိုတော့သူအရင်လိုခမရဲဘော်ရဲဘက်စိတ်အပြည့်ရှိတဲ့လူပေါ့အဲနေရအောင်ပြောပေးတာနေရတူတယ်နေဆိုရင်ပြန်လာမှာလားတဲ့ကျွန်မညှိရမှာပေါ့နော်ပြန်လာရင်လည်းလာမှာပေါ့အဲမပြောတယ်ဘူးကျွန်တော်မှမပြောဘူးလားကျွန်တော်ရိုက်တဲ့ကားတိုင်းဂျင်းနေတယ်အော်ဘာမှမမှန်ပါဘူးသူစပြီးဒီကားလေးကိုဟိုရိုက်မယ်ဆိုပြီးလုပ်ထဲကဟိုသူ team work line အဖွဲ့ line အကုန်လုံးအစွမ်းကုန်စူးစမ်းမယ်ဟိုသူတို့မှမဟုတ်ဘူးသူတို့ actor တွေပဲမဟုတ်ဘူးပေါ့နော်ဥပွားစားလို့ဆ iam မဆိုရင်လည်းဟိုဇညွန်းရေးတယ်လို့ဒါဝတ္ထုဇညွန်းဂျူးလို့တော့နာမည်တက်ထားရပေါ့နော်ဒါပေမဲ့တကယ်ဆ iam ကလေဟို scene ပေါ်ဒီ art director ပါပါတယ်ဟို props တွေကစာသူတို့အိမ်မှာ display လုပ်တဲ့စာအုပ်ကလေးတွေနောက်နောက်ဆုံး uniform နဲ့နှင်းနဲ့အိတ်တဲ့အိတ်ရခင်းကစာဆ iam ကိုရိုင်းစီစဉ်တာအဲ့လိုဆ iam ပန်းအိုးတွေရေနော်အဲ့လိုမျိုးအကုန်လုံးကျွန်တော်နေရာစိတ်တွေလည်းဆ iam တစ်ချိန်လုံးကြည့်နေလုံးကြည့်နော်ဟုတ်ကဲ့ဒီကကျွန်တော်တို့နေရာတော့ဒီဝတ္ထုတွေကခံစားချက်တွေကိုပိတ်သက်ကိုရအောင်ပေးဖို့ပဲတွေးတာကျန်တာဘာမှမပြောလင့်တာပေါ့နော်ဟုတ်ကဲ့အဲ့ဒါပဲဟုတ်အလုံးအလုံးအောက်သူရမိုက်တယ်သူကရမိုက်တာရကချင်းချင်းပုတ်ကြီးမြောက်ကြီးပုံမြောင်နေတော့ဟုတ်နေပြီမြောက်နေကြတာကသူကလားဟိုပါတော့ပြောတယ်သူရဲ့မြန်မာပြောနေဒီကားလေးကြည့်ပြီးတော့
哦，过那呀，我都标嘞，就吹了今天嘛啥车涨，那今天东南嘛吹了出来嘛多几啊，都什么多几年了，过那也么阿罗么来呢？都吹了几批人来标嘞，高年不咯？也买点吹了啥车了？我啥车来了？也买点标了，看都来高年不咯？来标。哎，下一种来我就标了，喏，哦，不如北门那啥嘞，都要吃来。看哪里呗吃的，身边哪里也看哪呗，毕竟吃也别，俺们都俺一早家里，我有些没爱看，我煮饭吃，今天过来，俺们就弄那水烤的，来嘛给他一样，弄一样鲜嗦，俺们来呢，你别进来吃，哎，俺们撇的，撇开了，我弄说，俺们都上弄了，俺们呗，都说嘞，啊，等你今天要爬路子卡的，爬路俺们谁家没洗，俺们六个人，六个人的，没身上呗，别我了，我弄这块要家里，哦，妈那剃多少钱，没是干没有，哦，都说来别我了，有毛瓜，爬路俺们。มันเลิกด่าแล้วไม่เอาความเมียชุดเดิมอ่ะลูกมันใช้กินน้องว่าบ่เนาะยิ่งปีบราชันกาลาเลยอ่ะพี่อภิเดชโอ้ตัวเลี้ยวมุ่งเจริญสู้กันนะมุ่งเจริญสาวสาวพัดเดียวมุ่งเจริญแค่เราดูจีว่าเลยเนาะจีเนี่ยว่าจันโอ้กองตัวจูด้าได้เลยทุกทีจันโอ้ว่าโอ้จันโอ้ตะคุ่นเราโอ้จันโอ้เนี่ยว่าเสียมาเลยสาวพัดเดียวสาวพัดเดียวดูเรื่อยไปไอ้เราจันโอ้แค่ไหนจะกูจันโอ้สาวพัดเดียวนี่เนี่ยดูไปทำไมကျွန်တော်ကရုပ်ရှင်နေနဲ့စာဖတ်ပရိသတ်တွေပြန်ကြည့်ချိန်ကရုပ်ရှင်ရတာတော့ရှိတယ်။စာဖတ်ရတာလည်းမတူအဲ့ဒါစာဖတ်ပရိသတ်တွေတိမှာပါ။ရုပ်ရှင်ကြည့်ရင်ရုပ်ရှင်ရတာပဲရမယ်စာဖတ်ရတာတော့ရမှာမဟုတ်ဘူး။အဲ့တော့ကျတော့ကျွန်တော်ကရုပ်ရှင်ရတာကိုအပြည့်အဝဖြစ်အောင်ကျွန်တော်တို့အားလုံးကကြိုးစားထားတာ။ဟိုယူမော်တနေ့ရောဒီလိုအချိန်တွေဒီလိုဖြစ်ပျက်တွေဖြစ်ခဲ့တယ်။ဘုဒ္ဓတွေမှာဒီလိုဖြစ်ပျက်ခဲ့တယ်ဒီလိုခံစားချက်တွေရှိခဲ့တယ်။အဲ့ခံစားချက်တွေအဲ့ဖြစ်ပျက်တွေကိုပဲအဓိကခံစားပြီးကြည့်စေချင်တယ်။လာကြည့်လိုက်ပါบายบายไม่เคยได้ขนาดจะโดนเน้นตีว้าไปล่ะเออฉันเฮ้ยยูหมอตลอดตีบาฮะรู้ๆโหมีแม่มาเจอเพื่อนวิเคราะห์เจยกชิงกามาปาตะเมียอภิဝင်တိုင်းအဆုံးကုန်ကြိုးစားရပါတယ်လို့ဒါဆိုတော့ဒီကဆရာမကျူးရဲ့ဝတ္ထုဖြစ်တဲ့အတွက်သူတို့အားလုံးတာဝန်ကိုတာဝန်ကြရနေရမှာကိုအဆုံးကုန်ကိုစမ်းညာစမ်းရှိလောက်တော့ဒါအကုန်ပဲအဆုံးကုန်လက်ကုန်ကြိုးစားရတယ်ပေါ့နော်အဲဒါကြောင့်မို့ယုံတင်တဲ့ခါကျရင်လည်းပရိသတ်ကလာကြည့်ပေးပါသူအကြိုးစားရမှုလေးကိုတိမှတ်ပြုပေးကြပါလို့ကျွန်တော်တို့အားလုံးတက်ညီတက်ညီနဲ့တင်းဝကောင်းကောင်းနဲ့ဒီဝတ္ထုရဲ့ရသကိုရုပ်ရှင်နေနဲ့ရသမြောင်ကျွန်တော်တို့ကြိုးစားရတယ်ရတာမြောက်လာမြောက်လာဆိုတော့လာကြည့်စေချင်ပါတယ်ပြီးတော့ဝေဖန်စေချင်ပါတယ်ကျွန်တော်တို့လည်းအကြံပေးစေချင်ပါတယ်ကျွန်တော်တို့ကလည်းအဲ့အကြံပေးမှုတွေနဲ့ရှေ့ဆက်ရမှာကျွန်တော်တို့နေအောင်လုပ်ပါမယ်အဲ့တော့ကျွန်တော်အကောင်းဆုံးကြိုးစားမှာပါဒါကလည်းကျွန်တော်ရဲ့စေတနာတစ်ခုပါ